ကျွန်တော်တို့ဒီနေ့ရွှေဈေးကွက်အခြေအနေကတော့ကမ္ဘာရွှေဈေးကွက်နဲ့မီးနေတဲ့အတွက်ကမ္ဘာရွှေဈေးတက်လို့ရှိရင်ပြည်တွင်းရွှေဈေးကလည်းလိုက်တက်တာရှိပါတယ်ကမ္ဘာရွှေဈေးရဲ့ပြည်တွင်းဒေါ်လာပေါက်ဈေးရဲ့ကျွန်တော်ချိန်ညှိပြီးတော့ဈေးဖွင့်တာဖြစ်တဲ့အတွက်ကျွန်တော်တို့ကမ္ဘာရွှေဈေးတက်ရင်လည်းလိုက်တက်တာရှိပါတယ်ကမ္ဘာရွှေဈေးကျရင်ကျတာရှိပါတယ်နောက်ပြည်တွင်းဒေါ်လာဈေးကျရင်လည်းကျတာရှိပါတယ်အခုလောလောဆယ်မှာတော့ကျွန်တော်တို့ကမ္ဘာရွှေဈေးလည်းကျတယ်ပြည်တွင်းဒေါ်လာဈေးလဲကျတဲ့အတွက်ပြည်တွင်းကျွန်တော်ရွှေဈေးလဲကျနေတဲ့အခြေအနေတွေရှိပါတယ်ကျွန်တော်တို့ဒီကကုန်တွေအားလုံးကတော့ဟိုစိုးရိမ်ကြောက်ကြမှုရှိတာပေါ့စိုးရိမ်ကြောက်ကြမှုရဲ့ရှိတော့ကျွန်တော်တို့အမေရိကန်ကနေပြီးတော့ဒီအီရတ်ကိုပြစ်လိုက်တဲ့အချိန်အဲ့ဒီအချိန်မှာဈေးကတမျိုးပြောင်းလာတက်သွားတယ်ပေါ့နောက်တစ်ခါအီရန်ကနေပြီးတော့ကျွန်တော်တို့အမေရိကန်လီဒါစခန်းတွေကိုပြန်ပြစ်တဲ့အချိန်မှာအမြင့်ဆုံးသေး1610ထိအောင်ကမ္ဘာဈေးတက်သွားပါတယ်ဗျအဲ့နောက်မှာတခါအမေရိကန်ကနေပြန်ပြီးတော့လှုပ်ရှားမှုမရှိတဲ့ခါကျတော့ဈေးကတခါပြန်ပြီးတော့ပြုတ်ကျသွားတယ်။အဓိကတော့ရေနံဈေးလည်းကျသွားတယ်ပေါ့။ရေနံဈေးလည်းကျသွားတယ်ကျွန်တော်တို့ကမ္ဘာရွှေဈေးလည်းပြန်ကျသွားပါတယ်။အခုလောလောဆယ်အခြေအနေကတော့ကျွန်တော်တို့ဒီတရုတ်နဲ့အမေရိကန်ကဟိုကုန်သွယ်ရေးသဘောတူစာချုပ်လက်မှတ်ရေးထိုးတော့မယ်ဆိုပြီးတော့တရုတ်ဝန်ကြီးကုန်သွယ်ရေးဝန်ကြီးကဒီအမေရိကန်ကိုတွားပြီးပေါ့။အခုဒီရဲ့ပိုင်းသတင်းမှာအဲ့ဒါလည်းကျွန်တော်တို့ရွှေဈေးကိုကျတဲ့အခြေအနေကြီးရှိပါတယ်ကျွန်တော်တို့ပြည်တွင်းမှာရွှေဈေးတက်တဲ့ဆိုတာလည်းအခုရာသီပေါ့အခုရာသီကျွန်တော်ပဲနှမ်းပဲနှမ်းတွေပေါ်လာပြီပေါ်လာတဲ့အခါကျတော့ကျွန်တော်ပဲစီနှမ်းစီအဲ့ဒါကျွန်တော်တို့ကမ္ဘာအိန္ဒိယဈေးတက်လာတဲ့အခါကျတော့ပြည်တွင်းမှာလည်းဈေးတက်တယ်ဈေးတက်တော့နှစ်စဉ်ထုံးစံအတိုင်းပဲစဘာပေါ်ကြီးပဲပေါ်ကြီးနှမ်းပေါ်ကြီးကတောင်းတလေပစ္စည်းဝယ်တဲ့အခြေအနေပေါ့ဒါကြောင့်ကျွန်တော်တို့ပြည်တွင်းမှာလည်းဟိုဝယ်ရောင်းဝယ်နေတဲ့တွက်တာရှိပါတယ်။ရွှေဈေးအနေနဲ့ကတော့ကျွန်တော်တို့အခုတိုင်ပုံမှန်လေးတွက်နိုင်မယ့်အခြေအနေရှိပါတယ်။အရင်လိုကျွန်တော်အော်တောင်းတော့မဖြစ်တော့ပါဘူးခင်ဗျာ။လက်ရှိကတော့ရွှေဈေးအခြေအနေကတော့အရန်အတက်ကြတွေကျန်းနေတာပေါ့နော်။ဒီနေ့ကတော့နည်းနည်းပြန့်ကျိန်သွားပြီ။12သိန်းနဲ့18,900လောက်မှနည်းနည်းငြိမ်သွားတယ်။ခုတနေ့ကတော့12သိန်းနဲ့3,000ကျော်အထိတက်သွားသေးတယ်။ရွှေဈေးအတက်ကြတော့အဲ့ဒီကမ္ဘာနိုင်ငံရေးပေါ်မှာပဲအဓိကသွတ်မှုတည်နေတယ်။အခုတို့တွေအေးအေးဆေးဆေးဖြစ်သွားတော့ပြန်ကြတာပေါ့နော်။မတော်တဆသူတို့တွေပြန်ပြီးတော့အဲတင်းမလာမယ်ဆိုရင်လည်းပြန်တက်သွားနိုင်တယ်။ပြည်တွင်းရေးကတော့အေးအေးဆေးဆေးပါပဲ။သိအပြောင်းလဲမရှိဘူး။အခြေအနေတွေအားလုံးတည်ငြိမ်နေတော့ရွှေဈေးကတော့ငြိမ်ပါပေါ့နော်။ဒါပေမဲ့အခြေအနေဆိုတာပြောရခက်တယ်လေ။အခြေအမျိုးပြောင်းလဲသွားနိုင်တယ်။သူတို့ပြောင်းလဲသွားရင်တော့ဒီမှာလည်းလိုက်ပြောင်းသွားမှာပဲ။ရွှေဈေးကသိအများကြီးကျမယ်လို့တော့မထင်ဘူး။ဘာလို့လဲဆိုတော့ပြီးခဲ့တဲ့တရက်နှစ်အတွင်းအောင်ဆိုရင်တအောင်စားကို1600ကျော်အထိကိုတက်ထားတယ်လေ။အခုက1950ဆိုတော့ဒေါ်လာ50လောက်ပြန်ကျလာပြီ။လောလောဆယ်ကတော့သိအများကြီးကျမယ်လို့တော့မထင်ပါဘူး။ရေရှည်ဆိုရင်တော့မှန်းခတ်တာပေါ့နော်။ပြည်တွင်းမှာလည်းဒီဘန်ကောလာဟာလာတို့ငွေစက်ကူကောလာဟာလာတို့ဘာတို့ကထွက်တတ်တယ်။ထွက်ရင်တော့အပြောင်းလဲတွေဖြစ်တာပေါ့။ပြည်တွင်းမှာလည်းရွှေဈေးတွေတက်လိမ့်ရှိတယ်။လောလောဆယ်တော့ဒါတွေဘာမှမရှိပါဘူး။တည်ငြိမ်နေမယ်ထင်ပါတယ်။